တကယ်ကြီးများလုံးမင်္ဂလာပါ GM Movie ကနေကြိုဆိုလိုက်ပါရယ်ဒီနေ့ပြပြပေးသားမယ့်ဇာတ်ကားလေးကတော့ Bandan Ultimate Alien Season 3 ရဲ့အပိုင်း 14 ပဲဖြစ်ပါတယ်ဇာတ်လမ်းရင်းစမှာတော့ Bandan ရဲ့အဖွဲ့လေးဟာ Dustar လို့ခေါ်တဲ့လူစုတစ်ယောက်နဲ့ပြင်းပြင်းထန်ထန်တိုက်ခိုက်နေခဲ့ကြပါတယ်အမှန်တကယ်တော့အဲ့ဒီလူစုဟာ ကွမ်နုစီမှာရှိနေတဲ့မော်စာအုပ်ကိုလူယူချင်နေခဲ့တာဖြစ်ပြီးသူ့ကိုလာရောက်တားဆီးတဲ့ကယ်ဘင်တို့ကိုလည်းအစွမ်းသုံးကအဝေးကိုတွန်းထုတ်ပစ်ခဲ့ပါတယ်သူတို့တွေလည်းကြောက်သွားတဲ့အချိန်မှာပဲ Dustar ကမော်စာအုပ်ကိုရှာတွေ့သွားခဲ့ပြီးတော့အထက်ကစာရွက်တစ်ရက်ကိုဖျက်ကအဝေးကိုအပြန်ပြေးထွက်သွားခဲ့ပါတယ် ဒီပြပြကိုမြင်လိုက်ရတဲ့ဘက်ကလည်းအပြင်းပြန်ဂျိုသားပုံစံပြောင်းကအနောက်ကနေအမြန်လိုက်သွားခဲ့ပြီးတော့ရုပ်တရက်ဆိုတလို့ပြေးထွက်သွားတဲ့ဒက်စတာရဲ့အပေါ်ကိုပြင်းထန်တဲ့လျှက်စီးမိုးကြိုတစ်ခုကထိမှန်သွားခဲ့ပါတယ်မျိုးလေကောင်မှရှိတဲ့ပန်းချန်ကြီးတဲ့ကိုလည်းလူစိုးကပြုတ်ကြတာတတိမိတ်သွားခဲ့ပြီးတော့သူကင်ထားတဲ့စာရွက်ပိုင်းစာလေတစ်ခုကြောင့်မော်တကားပေါက်ကြီးဟာလည်းရုပ်တရက်
ဒီနေရာကြီးဟာမော်ဆီယာရီတဲ့တည်တံ့လုပ်ပေးထားတဲ့နေရာဖြစ်တယ်လို့ရှင်းပြပြောဆိုနေခဲ့ပြီးသူမနဲ့တူနေထိုင်ကလူကျိုးကိုမော်ပညာနယ်မြေကြီးတဲ့ဆွဲခေါ်သွားခဲ့ပြီးတော့အသက်အန္တရာယ်ကျရောက်မဲ့ကိစ္စကနေလည်းအချိန်မီကယ်တင်ပေးခဲ့လိုက်ပါတယ်။ဒါစတာ3ပြန်ရလာတဲ့ခါမှာတော့ထူးဆန်းတဲ့ရဲတိုက်ကြီးတစ်ခုတည်းကိုရောက်ရှိနေခဲ့ပြီးသူရဲ့ဘေးမှာမတ်တပ်ရက်နေတဲ
ပန်နိုးရဖွဲ့လေးဟာဒက်စတာမေလဲခဲ့တဲ့နေရာကိုရောက်ရှိလာခဲ့ပြီးထူးဆန်းစွာကြကြံခဲ့တဲ့စာရပိုင်းစာလေးကိုလည်းရှာတွေ့သွားခဲ့ကြပါတယ်။ဒက်စတာကိုတစုံတစ်ယောက်ကကယ်တင်ပေးလိုက်တယ်လို့ခွန်ကပန်နဲ့ကေဗင်ကိုပြောဆိုနေခဲ့ပြီးသူ့ရဲ့အစွမ်းအာနိသင်တွေကလည်းကဘာမီပေါ်မှာမရှိတော့ဘူးဆိုတဲ့အကြောင်းထပ်မံရှင်းပြခဲ့ပါတယ်။ဂျန်ကတ်စတာနေတိုင်းနဲ့မော်ပညာနယ်မြေတဲကိုရောက်သွားတာဖြစ်နိုင်တယ်လို့စတင်တန်တရားဝင်လာခဲ့ကြပြီးတော့ခွန်ရဲ့ဘက်မှလည်းမော်တကားဘော့ကိုဆင့်ခေါ်ဖို့အတွက်အစီအစဉ်ဆဆွဲခဲ့ပါတယ်။မော်ပညာနယ်မြေကိုအုပ်စိုးထားတဲ့ချန်ကတ်စတာကဒက်စတာကိုအပြင်းထန်လေ့ကျင့်မှုတွေစတင်ပြုလုပ်ခိုင်းခဲ့ပြီးအရင်ကရှိပြီးသားအစွမ်းတွေထက်ပိုစွမ်းလာအောင်ထပ်ပြီးလေ့ကျင့်တင်ကြပေးခဲ့ပါတယ်။အစားပိုင်းမှာတော့ချန်ကတ်စတာရဲ့တိုက်ခိုက်ရေးနည်းစနစ်တွေကဒက်စတာအတွက်အရန်ကိုခက်ခဲနေခဲ့ပေမယ့်အချိန်ယူလေ့ကျင့်ပြီးတဲ့နောက်မှာတော့သူ့ရဲ့မော်ပညာအဆင့်ကပိုလို့တောင်စွာကြီးလာခဲ့ပါတယ်။သူ့ကိုကယ်တင်ပေးခဲ့တဲ့ချန်ကတ်စတာဘော်ကိုလည်းတန်ရောက်တင်ရှိလာခဲ့ပြီးတော့နှစ်ယောက်သားကမော်ပညာနယ်မြေကြီးထဲမှာပဲချစ်သူကြီးသားတွေဖြစ်သွားခဲ့ကြပါတယ်။မော်တကားကိုဆင့်ခေါ်ဖို့ကြိုးစားနေတဲ့ခွန်ရဲ့ဘက်မှလည်းသူမတက်ထားတဲ့မော်စလုံးတွေအကုန်လုံးကိုယူဆနေခဲ့ပြီးဘေးကနေကြည့်နေကြတဲ့ကေဗင်နဲ့ဗန်တို့ကလည်းအံ့ဩတလို့လို့ထိတ်လန့်တလို့လို့ဖြစ်နေကြကြပါတယ်။နိုင်နေငယ်လောက်ကြတဲ့အခါမှာကွမ်ရဲ့စင့်ခေါ်မှုကအောင်မြင်သွားခဲ့ပြီးတော့ကာကူတောင်ရဲ့အရှိမပဲမော်တကားပေါကြီးကထွက်ပေါ်လာခဲ့ပါတယ်။ဒါပေမဲ့ဒီတစ်ခေါက်တကားကိုဖွင့်ရမယ်မော်မန်နန်ကအရင်ကနဲ့မတူတော့ပဲနောက်တစ်မျိုးပြောင်းလဲသွားခဲ့ပြီးအဲ့ဒီအတွက်ဖြေရှာရဖို့နောက်ထပ်6နိုင်လောက်ကိုအချိန်ယူခဲ့ရပါတယ်။ဒက်စတာနဲ့ချန်ကတ်စတာတို့ရဲ့ဘက်မှာတော့မော်ပညာတွေကိုလေ့လာသင်ကြားရင်းနှစ်ယောက်တည်းတကဘာဖြစ်နေကြကြပါတယ်။ဒါပေမဲ့ဒက်စတာဆိုတဲ့လူစုကချန်ကတ်စတာကိုတကယ်မချစ်ပဲမော်စွမ်းနေကူးယူချင်လို့ဟန်ဆောင်နေခဲ့တာဖြစ်ပြီးအရင်တော့ကလိုမျိုးရွှေရောင်တွေတောက်ပနေတဲ့သူ့ရဲ့ခန္ဓာကိုယ်ကိုပြန်လည်ရရှိသွားခဲ့ပါတယ်။ဘန်တို့ကိုပြန်လည်တိုက်ခိုက်နိုင်တဲ့အစွမ်းနေလုံလုံတော့လောက်ပြန်ရရှိသွားပြီလို့သူ့ကိုယ်သူထင်နေခဲ့တဲ့အတွက်ကြောင့်ချန်ကတ်စတာကိုခွင်တောင်းကမော်ပညာနယ်မြေတဲကနေပြန်ထွက်သွားဖို့လုပ်ခဲ့ပါတယ်။အမှန်တကယ်တော့ဒက်စတာကဘန်တို့ရဲ့အဖွဲတွေမကပဲချန်ကတ်စတာရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အနန္တစွမ်းအားတွေကိုပါလိုချင်နေခဲ့တာဖြစ်ပြီးတစ်ချက်ခုနှစ်ချက်ပြန်ဆိုတဲ့အစီအစဉ်ကိုလည်းရည်စွဲထားခဲ့ပါတယ်။ကွာငါမော်တကားကိုဖွင့်ဖို့ကာတာမန်နဲ့ယူနေတော့မှပဲဒက်စတာကအနောက်ကနေထွက်ပေါ်လာခဲ့ပြီးတော့အပြင်ဘက်မှာရှိနေတဲ့ဘန်တို့ရဲ့အဖွဲလေးကိုလည်းသူနဲ့တိုက်ခိုက်ဖို့စတင်စိန်ခေါ်ခဲ့ပါတယ်။ဘန်ကဂျန်ရီဂျူလာပုံစံပြောင်းကဒက်စတာကိုအပြေးတော့ရောက်တိုက်ခိုက်ခဲ့ပေမယ့်အရင်ကနဲ့မတူတော့ပဲပုံမှုစွမ်းအားကြီးလာတယ်ဆိုတာကိုလည်းသိလိုက်ရပါတယ်။အသေးရလာတဲ့စွမ်းအားတွေနဲ့ဘန်တို့ရဲ့အဖွဲလေးကိုအပြတ်ချင်းထုတ်ဖို့ကြိုးစားနေခဲ့ပြီးတော့ကွန်ရဲ့ဘက်မှာလည်းသူ့စီမှာရှိတဲ့မော်စွမ်းတွေကပုံမှန်မဟုတ်ဘူးဆိုတာကိုသတိထားမိခဲ့ပါတယ်။အချင်းချာချာတိုက်ခိုက်ပြီးတဲ့နောက်မှာတော့ဒက်စတာရဲ့အစွမ်းတွေကယော်နေလာခဲ့ပြီးနောက်ဆုံးမှာသူ့ရဲ့ရုပ်ဆိုးအကြည့်တန်တဲ့မူလပုံစံကိုပြန်လည်ရောက်ရှိသွားခဲ့ပါတယ်။ဒုက္ခမှာပဲဘန်တို့အားလုံးကဖြစ်ချောင်းကုံစင်ကိုနားလည်သွားခဲ့ကြပြီးတော့ဒက်စတာတီမှာရှိတဲ့မော်စွမ်းတွေကသူ့ရဲ့ကိုပိုင်စွမ်းမဟုတ်ဘူးဆိုတာကိုတီးတွားခဲ့ကြပါတယ်။ဘာမော်စွမ်းမှထုတ်သုံးစရာမရှိတော့တဲ့အခါမှာတော့လူဆိုးကမော်ပညာနယ်မြေထဲကိုပြန်ဝင်သွားခဲ့ပြီးသူ့ကိုငကုပ်ပုံစံတိုင်းပြက်ပြစ်အောင်လုပ်ဝေးဖို့အတွက်ချန်ကတ်စတာကိုအတင်းကျပ်ကူညီတောင်းခဲ့ပါတယ်။သူ့ရဲ့နောက်ကိုလည်းဘန်တို့ရဲ့အဖွဲ့လိုက်လာပြီးဆိုတဲ့အကြောင်းထပ်မံပြောပြခဲ့လိုက်ပြီးတော့အကုန်လုံးကိုအပြည့်အစုံကနှစ်ယောက်တည်းအေးအေးချမ်းချမ်းနေထိုင်သွားကြမယ်လို့လိန်ညာပြောဆိုခဲ့လိုက်ပါတယ်။ဂျန်ကတ်စတာရဲ့ဘက်မှာလည်းဒက်စတာရဲ့ပြောစကားတွေကိုအဟုတ်ထင်ကသူ့ရဲ့မော်စွမ်းတချို့ကိုကူးယူခွင့်ပေးခဲ့လိုက်ပြီးအနောက်ကနေလိုက်လာတဲ့ဘန်တို့ရဲ့အဖွဲလေးကိုလည်းပြန်လည်တွားရောက်တိုက်ခိုက်ခဲ့ပါတယ်။ Ultimate Humongous ပုံစံကိုပြောင်းထားတဲ့ဘန်ကလည်းဒက်စတာနဲ့ထိတ်တိုက်ထပ်မံရင်ဆိုင်ခဲ့ပြီးတော့ရဲတိုက်ကြီးထဲမှာရှိနေတဲ့ဂျန်ကတ်စတာကိုလည်းခွန်ကတွားရောက်စကားပြောဖို့လုပ်ခဲ့ပါတယ်။ဒက်စတာဆိုတဲ့လူစိုးကသူမကိုအမှန်တကယ်မချစ်ပဲအစွမ်းနေလိုချင်လို့သာချင်းကပ်နေတာဖြစ်ကြောင်းခွန်ကရှင်းပြခဲ့ပြီးပြောစကားကိုမယုံတဲ့ဂျန်ကတ်စတာရဲ့ဘက်မှာလည်းအခြေအနေတွေကိုခဏစောင့်ကြည့်ဖို့အတွက်ဆုံးဖြတ်ခဲ့လိုက်ပါတယ်။ဘန်နဲ့တိုက်ခိုက်နေတဲ့လူစိုးကအစွမ်းနဲ့ကြမ်းနေတဲ့အတွက်ကြောင့်ပြောချင်တဲ့စကားတွေကိုစုပြောနေခဲ့ပြီးသူ့အနေနဲ့ချန်ကတ်စတာရဲ့မော်အစွမ်းလေးကိုပါဆုပ်ယူကတကမ္ဘာလုံးကိုတိမ့်ပိုက်ပြမယ်လို့ပါဇက်ကလှုပ်ခတ်နေပြောထွက်သွားခဲ့ပါတယ်။သူစကားကိုလည်းရဲတိုက်တဲမှာရှိနေတဲ့ချန်ကတ်စတာကကြားသွားကအရန်ကိုစိတ်တို့သွားခဲ့ပြီးတော့သူမှပေးထားတဲ့မော်ပညာတွေအားလုံးကိုပြန်နှုတ်ယူဖို့လုပ်ခဲ့ပါတယ်။
အချိန်တွေဓမျိုးပြောင်းလဲသွားတယ်ဆိုတာတတိထားမိလိုက်တဲ့ Dustar ကလည်း Chuck Dustar ကိုပြန်တောင်းမစကားပြောခဲ့ပေမယ့်အဲ့ဒီလိုလုပ်လိုက်တာကသူမကိုပိုလို့တောင်စိတ်ဆိုးသွားသေးခဲ့ပါတယ်။ဘန်နိုဖွဲ့ချင်းတွေမှပဲ Chuck Dustar က Dustar ရဲ့အစွမ်းတွေအားလုံးကိုပြန်လဲနှုတ်ယူခဲ့လိုက်ပြီးတော့သူပါဝင်ဘန်နိုရဲ့အဖွဲ့လေးကိုပါမော်ပညာနယ်မြေတဲကနေနှင်ထုတ်ခဲ့လိုက်ပါတယ်။ဘာစွမ်းစားမှမရှိတော့တဲ့ငကိုရုပ်ဆိုးကြီးတန်တဲ့ပုံစံကိုလည်း Dustar ကပြန်ပြောင်းလဲသွားခဲ့ပြီးတော့ဒီတခါသူ့ကိုတကယ်ဖမ်းဆီးမဲ့ဘန်နိုကလည်းအနောက်ကနေရောက်ရှိလာခဲ့ကသက်ဆိုင်ရာပလမအဖွဲ့စည်းလက်ထက်ကိုလည်းအနှင်ပေးခဲ့လိုက်ပါတယ်။ကိစ္စတွေအလုံးပြီးသားရဲ့နောက်မှာတော့ချန်ကက်စတာကအရင်လိုမျိုးမှော့ပညာနယ်မြေကြီးထဲမှာပဲတယောက်တည်းရှိနေခဲ့ပြီးဒက်စတာကြကြံခဲ့တဲ့သူ့ရဲ့မျက်နှာဖုံးလေးကိုငေးကြည့်နေနေပဲစီဇန်3ရဲ့အပိုင်းဆက်လေးကလည်းဒီနေရာမှာပြီးဆုံးသွားခဲ့ပါတယ်။အခုထည့်စပေးလိုက်တဲ့ဇာတ်လမ်းလေးကိုကြိုင်းနေတတ်တဲ့ဆိုလို့ရှိရင်တော့ like လုပ်ခဲ့ဖို့တမမေးပါနဲ့။နောက်ထပ်ဗီဒီယိုတစ်တင်တဲ့နေရာတရားပေါ်ကတော့ subscribe လုပ်ဖို့တောင်းဆိုလိုက်နေ။ကောင်းသောနေ့ရက်လေးတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။